အနန္တ၅ပါးကိုရှ िख ိုးပါဤဖျားအနန္တ၅ပါးရှ िख ိုးပြီးတဲ့နောက်ဘုန်းကြီးယခုနောက်ပိုင်းဟောမဲ့ဇတ်တော်ကဝိဘက်ကြမှာမပြေးတာဆိုတဲ့တရားကိုခေါ်ရဝိဘက်ကြမှာမပြေးတာဗါတဲ့တုံးကြီးသာဘုရားကိုယ်တော်မြတ်ကြီးတော်မှဝိဘက်တော်ကြောင့်ဆနှစ်ပါးဒဏ်ကိုခံခဲ့ရသေးရင်ဘုရားတပည့်သားဖြစ်တဲ့သာဝကတွေဘယ်မှာလွတ်ကင်းနိုင်မှာမလဲခမည်းတော်ကျွတ်တော်ပုထုဇဉ်နေဆိုတာတော့ဟောအတိတ်ဘဝကပါတဲ့ဝိဘက်ကိုထားအောင်ကာလဝိဘက်နောက်ဘိုးတဲ့ခင်ဗျားတို့จิตတို့အတွက်ကတော့တောက်လျှောက်မြန်လွန်းလှပါတဲ့အခုဝိဘက်ကြမှာမပြေးတာဆိုတဲ့ဇတ်တော်ကရှင်မောဂလံကိုရောမြတ်ကြီးရဲ့ဝိဘက်ကြမှာကိုဘုန်းကြီးဟောမယ်จิตတို့သုံးလောကထုတ်ထပ်သပြည်ညမြတ်စွာဘုရားသခင်ကိုရောမြတ်သည်တရားနဲ့သုံးခုနဲ့ကဆုံလပြည့်ဘုရားဟူးနေမှာဖျားဖြစ်တော်မူတယ်အဲ့ဒီကဲဆိုဘိုးတော်အင်ဇနမင်းဖြိုတဲ့အတိတ်တကရတရားနဲ့သုံးခုနဲ့ကဆုံလပြည့်ဘုရားဟူးနေမှာဖျားဖြစ်ပြီးတဲ့နောက်အဲ့ဒီခုနှစ်တကရမှာပဲတဘူရွယ်လာဇံတရက်နေ့ရှင်သာရိပုတ္တရာရှင်မောဂလံအက္ခတဝကနှစ်ပါးဘုရားထံနောက်ပါသံဃာ900နဲ့ကြွလာရအဲ့ဒီကဲသို့ရှင်သာရိပုတ္တရာရှင်မောဂလံတို့ဘုရားထံကိုတပည့်900နဲ့ကြွလာပြီးတဲ့နောက်ယဟန်ဖြစ်ကြတယ်ယဟန်ဖြစ်ပြီးတဲ့နောက်မှာဘုန်းကြီးတို့ခုနှစ်ရက်မြောက်ကြတော့ရှင်မောဂလံကိုရောမြတ်ကြီးယဟန်နာဖြစ်နောက်တစ်ခါတဘူရောလက်ရည်နေကြတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးယဟန်နာဖြစ်ဒီလိုယဟန်နာတွေဖြစ်ပြီးကြတဲ့အချိန်ခါမှာရှင်သာရိပုတ္တရာအလောင်းဥပတိတ်တသည်နာမယင်းပြောက်၍တာရီပုံနှင်းမှကြီးကမွေးဖွားသဖြင့်အမေနာမယ်ကိုအကြောင်းပြုပြီးတော့ရှင်သာရိပုတ္တရာဒီဘွယ်သူကြီးရလို့ပညာတတ်တဲ့အရာမှာဖြင့်ငါဖယားအောင်ငါဤတာတော်ကြီးတာရိပုတ္တရာအမြတ်ဆုံးပဲလို့လက်ရရအဖြစ်နဲ့စာလိုပြောတော့ဤတဲ့ခမရတို့ကြွတ်တို့လို့ဆိုຢာရူးကြီးအနှံလိုက်ရှင်မောင်္ဂလံအလောင်းကြီးနာမယင်းကောလိတဒီလိုဖြစ်တော်လဲမောင်္ဂလိပုံနှင်းမကြီးကမွေးဖွားသဖြင့်အမေနာမယ်ကိုအကြောင်းပြုပြီးတော့ရှင်မောင်္ဂလံဒီလိုဖြစ်ခဲ့တကိုးကြီးတဲ့နေရာမှာဖြင့်ငါဖယားအောင်ငါသားကြီးမောင်္ဂလံအမြတ်ဆုံးမယ်လို့လက်ဝဲရံအဖြစ်နဲ့ရှင်မောဂလံကိုစာလိုဣတရက်ခမရတို့ကြွတ်တို့လို့ဆိုယာရုကြီးအပ်ခဲ့ဒီလိုယာရုကြီးအပ်ပြီးတဲ့နောက်ရှင်သာရိပုတ္တရာရှင်မောဂလံတို့သည်54ဝါကာလပတ်လုံးတဂါရကမတွေတရားပြပြီးတော့လာခဲ့ဘုရားကိုရုဏ်မြတ်ကြီးက45ဝါကဆုံလာဆိုတော့ဝါမဆူခင်ကိုခရကုရောမြတ်တဝါရပြီးတဲ့နောက်တဘူရွဲကြမှာယဟန်ဖြစ်ကြတော့ရှင်သာရိပုတ္တရာရှင်မောဂလံတို့က44ဝါစီအညီအပြတ်
ဒီလို44ဝါဒကာရမတွေတရားပြ၍ရှင်မောဂလံကိုတော်မြတ်ကြီးသည်မြင်းမတောင်ခမန်းမှနေတဲ့နန္ဒောပဏ္ဍနဂါးကြီးကိုဝင်လျင်ကြီးစွာသောတကုအဟုန်ဖြင့်မြတ်စွာဘုရားတတိပေးခြင်းအကူအညီကိုခံယူ၍နှိမ်နှင်းနိုင်ခဲ့လေဒီလိုနှိမ်နှင်းနိုင်ခဲ့တဲ့ရှင်မောဂလံကိုတော်မြတ်ကြီးသည်44ဝါရလာသောခါဣတိကိလိတောင်ကာလတိလာအမိရှိတဲ့ကြောက်ဖြာမှာသတင်းသုံးနေတယ်အဲ့ဒီကြောက်ဖြာမှာသတင်းသုံးပြီးတော့ရှင်မောဂလံကိုတော်မြတ်ကြီးသည်တခါတခါနတ်ပြည်သို့ကြွတခါတခါကြတော့လေရှင်မောဂလံကိုတော်မြတ်ကြီးအဝိစီသို့ကြွနတ်ပြည်ကိုကြွတဲ့ချိန်ခါမှာဆရာဖျားဖြစ်တဲ့ဂေါရမကိုကိုးခွေ၍ဖျားတရားတန်ခါယရဏဇိယရဏမှန်တွေကိုကြည်ညိုလေးစား၍လှူကြတန်းကြသောဂေါရမမျက်စွာဖျားဤတပိဒါယကအလုတ်အကျွေးတို့ရောက်နေတဲ့ဇတုမဟာယတဝရိဏယာမတုတ်တိတာအဆက်ရှိတဲ့နတ်ပြည်မှာတွေ့ကြရအဲ့ဒီလိုဖျားကိုကိုွယ်၍ဖျားတရားကိုနာကြား၍ဖျားတပိသံတန်ငါတော်တွေကိုလှူဒန်း၍နတ်ပြည်သို့ရောက်ကြတဲ့ဒကာဒကာမတွေကိုတွေ့ကြရသဖြင့်လူပြည်ပြန်ရောက်လာသောခါဂေါရမမြတ်စွာဘုရားနဲ့တပိသံတန်ငါတွေကိုလှူဒန်းခဲ့တဲ့တင်တို့ရဲ့ဗာကြီးတင်တို့ရဲ့ဦးကြီးတင်တို့ရဲ့ဖေတင်တို့ရဲ့အမေတင်တို့ရဲ့သမီးတင်တို့ရဲ့ရွှေမျိုးနတ်ပြည်မှာငါတွေ့ခဲ့တယ်သတုမရဲ့နတ်ပြည်မှာရှိလေရဲ့တာဝရိငါနတ်ပြည်မှာရှိလေရဲ့ယာမနတ်ပြည်မှာရှိလေရဲ့အဆက်ရှိသဖြင့်အဲ့ဒီကဲ့သို့နတ်ပြည်ရောက်နေတဲ့ဂေါရမဖယားကူးခွေတဲ့တက္ကရာမတီအာတဆင်းပြပြီးတော့ရှင်မောက္ကလံတရားဟောရောက်နေတဲ့ဗုဒ္ဓနာတွေပြောပြနောက်တစ်ခါငရဲပြည်သို့ကြွသောခါတိဋ္ဌိယတာဝကတွေပေါ့အဲ့ဒီတိဋ္ဌိတွေကိုကိုးခွဲကြတဲ့အယူဝါဒမမှန်ကန်တဲ့အဝိစီကြနေကြတဲ့ဒိဋ္ဌိရဲ့တပိသားတွေကိုတွေ့ကြရပြန်တော့လဲလူပြေပြန်ရောက်သောခါဂေါရမမျက်စောဖရာကိုကန့်လန့်တိုက်၍တဖက်ကနေပြီးတော့အကြီးညိုပြစ်အောင်အကြီးညိုမဲ့အောင်ခေါရမမျက်စောဖရာနဲ့ခေါရမမျက်စောဖရာတပိသသံဃာတော်တွေလက်လာပါဆုံယုတ်အောင်အဲ့ဒီကဲ့သို့မောင့်မောင့်မှားမှားပြုတ်နေကြတဲ့ဒိဋ္ဌိများကိုကိုးခွေတဲ့ဒိဋ္ဌိရဲ့တပိတကာဒကမတွေသည်သိန်းစိုးငရဲမှဘယ်သထေးရောက်လေလေရဲ့ကာလသုံးကရေမာဘဲသူရောက်နေလေရဲ့အဲ့ဒီကဲ့သို့အစရှိသဖြင့်တိဋ္ဌိကိုကိုးကွယ်တဲ့တရားတော်မတွေငရေရောက်နေတာကိုလည်းသူ့ဘုံဌာနနဲ့သူ့ဘုံအလုံးစုံအကုန်ပြောပြခေါရမမျက်စောဖျားကိုးကွယ်တဲ့တပည့်တရားတော်မတွေကြတော့လည်းနတ်ပြည်မှာရောက်နေတဲ့အကြောင်းကောင်းကောင်းကြီးနားလည်အောင်တဆင့်ပြန်ပြန်ပြီးဟောပြလိုက်တော့ဒိဋ္ဌိတွေပူဆိုးတာပေါ့ပူဆိုးဆိုကြီးညိုတဲ့လူနဲလားဃောရမမြတ်စွာဘုရားကိုပို့ပြီးတော့ကြီးညိုလာတယ်ဃောရမမြတ်စွာဘုရားတပည့်သတ်သံဃာတော်တွေပို့ပြီးတော့လက်လာပါတွေများလာတယ်ဒိဋ္ဌိတွေကြတော့လက်လာပါဆုံးယုတ်လက်လာပါဆုံးယုတ်ယုံနေမှာကစားရဖို့တောက်ရဖို့တောင်းအင်မတန်ခဲရင်းလာတဲ့ချိန်ခါမှာဒိဋ္ဌိများသည်ဂေါရမမြတ်စွာဘုရားဤလက်ဝဲရန်ဖြစ်သောသူ့သားကြီးမောက်ကလန်သည်ငါတို့ကိုးကွယ်သောပုဂ္ဂိုလ်ဤအဝိစီကြတယ်သ
သိဆုံးရဲကိုရောက်တယ်ကာလဆုံးရဲကိုရောက်တယ်အဆရှိသဖြင့်နှိတ်ချပြီးတော့မဟုတ်မဟာလှုပ်ဆက်ခင်းပြီးဟောသဖြင့်ဂေါတမကိုကိုရတဲ့ပုဂ္ဂိုလ်တွေကြတော့နတ်ပြည်ရောက်တယ်ဘယ်နတ်ပြည်မှာဘယ်ဘုံဌာနမှာလို့အဲ့ဒါလို့မြောက်ပင့်ပြီးတော့ဟောပြသဖြင့်ငါတို့လက်လာပါဆုံယုံယုံနေမကငတ်ပြီးတော့သေကုန်းကြလိမ့်မယ်မဖြစ်ဘူးဒီမောင်းကလန်ဒီတိုင်းထားလို့မဖြစ်ဒီတိုင်းထားလို့မဖြစ်ဘူးသောသားတွေထွက်လာဒီလိုပဲတရားနာပြိတ္တသူများကကြီးဝါပြီကိုကမကြီးဝါရင်သောသားဆိုတာဖြစ်တတ်တယ်တတ္တဝါတွေမဖြစ်ဘူးဒီတိုင်းထားလို့သူပေးမအေးမောကလံမြန်မြန်သေးမအေးမယ်မြန်မြန်သေးမအေးမယ်ဆိုပြီးတော့တိတ်ထီတို့သည်ရှင်မောကလံအာကြီးစွာသောရန်ညိုကြီးဖွဲ့ခဲ့ကြတယ်ပြေသာစီစီဆက်ဆက်လေးမှတ်ပေါ့ဟောလို့ကောင်းတဲ့အချိန်ရောက်လာပါပြီနော်စောစောကတော့ပြေသာလှုပ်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 နဲ့မိုးလေးရတဖြောင်းဖြောင်းဇွဲကောင်းတဲ့လူကတော့ကြမ်းနေရဲ့မိုးလေးတစ်ဖြောင်းဖြောင်းနဲ့လှုပ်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 ဆိုတော့ကျုပ်ကလည်းပရိသတ်ပြန်ပြေးมาစိုးတာနဲ့ရည်စရာတွေလျှောက်ပြောတာ။ခင်ဗျားတို့ကရည်စရာပြောလို့လိုက်ရည်ပြီးရည်ရတာလေးလောက်နဲ့လဲတင်းတိမ်ပြီးပြန်မသွားကြနဲ့။ရည်စရာမပါလို့ဇက်ထုတ်ဇက်ကွက်ခက်စီစီလေးဟောနေပြန်လဲမှတ်မိအောင်နာကြ။တော့ကြာရှေးတုန်းကနှထိုင်း၃ယောက်လို့ဖြစ်မှလဲကျုပ်စိုးရိပ်။ဘာ၃ယောက်။နှထိုင်း၃ယောက်ပြောကြည့်သားမနောက်ကစိတ်ကြောင်းတဲ့နှထိုင်းထမ်းတက်တဲ့နှထိုင်းတကြီးနှထိုင်းဘယ်နှစ်ယောက်စိတ်ကြောင်းတဲ့နှထိုင်းရထမ်းတက်တဲ့နှထိုင်းရတကြီးနှထိုင်းရပြောကြည့်သားမကဲမှတ်ထားနှထိုင်းဆုံးယောက်စိတ်ကြောင်းတဲ့နှထိုင်းစိတ်တွေပြောက်ပါတွေပြောက်စိတ်တွေပြောင်းတော့ထမ်းမင်မောကအမြင့်ကနေတဲ့လူလှမ်းမေးပြောပြောထမ်းမင်မောကလူခမားကတော့အမြင့်ကနေလို့ကျွန်တော်စိတ်တွေမြင်မှာပါခမားလှမ်းကြည့်ပြီးစိတ်တွေမြင်ရင်လက်ညှိုးညှို့လိုက်စမ်းပါခမားထမ်းမင်မောကနှထိုင်းကိုလှမ်းပြောထမ်းမင်မောကလည်းနှထိုင်းဆိုတော့သူကြားချင်းရကြားတာပေါ့သူထမ်းမင်နေမေးတာမှတ်လက်ညှို့တော့ထိုးပြသားဟောဒီညှို့ညှို့မမထမ်းကျုပ်ရောက်ခမထမ်းတာကျုပ်ထမ်းကြီးပဲဗျထမ်းမင်းนี่လက်ညှို့ထိုးပြအောက်ကနှထိုင်းကလည်းကြားချင်ရပြန်ကြားအော်ငါစိတ်ဟိုမှာရှိတဲ့လက်ညှို့ညှို့ပြတဲ့ရှိလိုက်ရောလိုက်တော့ကံအားလျော်စွာစိတ်ယုတ်ကြီးနာဆိုင်သွားတွေ့ပြီစိတ်ดิကျေးဇူးကြီးတယ်ထမ်းမင်းမောကလူပြလို့ငါစိတ်တွေပြန်တွေ့ရတယ်။အော်စိတ်အကျိုးလေးတကောင်တော့လက်ဆောင်ပေးတာကောင်းကျေးဇူးဆတ်တဲ့အနေနဲ့စိတ်ကျိုးလေးပွေသွားရောရောရောထမ်းမင်းမောကလူခမားပြလို့ကျွန်တော်စိတ်တွေတွေ့ရပါလို့ဖြင့်ဟောဒီစိတ်ကျိုးလေးတကောင်လက်ဆောင်ပေးပါတယ်ခမားဆင်းခဲ့ပါစိတ်ကအကျိုးလေးဆိုတော့ထမ်းမင်းချေရင်ချလိုက်တော့ပုံလဲသွားထမ်းမင်မောကနှထိုင်းကကြားချင်းရာကြားသူ့ဆွဆွဲတာမှတ်လို့အာမခမားစိတ်မကိုက်ဟူတဲ့ကြုံခွေးထမ်းမင်ရှင်ရင်အိမ့်လာခမားစိတ်ကြုံခွေးမကိုက်ဘူးတဲ့သူ့ခွေးရထမ်းမင်ရှင်ရင်အိမ့်နေတဲ့မဟုတ်ပါဘူးဗျမလို့ခြင်းဘူးမလို့ပါနဲ့ဆင်းငယ်လောင်းမှာအိုးဘာဆိုင်လို့ကြုံခွေးမကိုက်ဘူးတယောက်နဲ့တယောက်ပြောနာကြားတာမဟုတ်ဘူးလာစားမှာဗျကျေးဇူးဆက်တာခမရကြောင့်တွေ့တာကျုပ်ကစိတ်ကျိုးလေးပေးတာပါအာမနာပါနဲ့ယူသွားလာမှာအိုးကျုပ်ခွေးမကိုက်ဘူးနောက်ခဏခဏလေးရခေါ်တော့အတန်မကြားကြားမိကြားရထင်မိထင်ရနဲ့အောက်ဆင်းလာတယောက်ပြောတာတယောက်မကြားဘူးရဖြစ်ကြအကြီးရင်ရောက်အကြီးရလည်းနှထိုင်းအကြီးရလည်းမိမနဲ့ကွာထားတာသိပ်မကြသေးဘူးမိမနဲ့ကြွားထားတာသိပ်မကြသေးဘူးတခြားစီနေတဲ့ခိုက်သူတို့ကပြောကြသူတို့ကဘယ်လိုပြောတော့ဆိုတော့
ကကြီးမရဲ့တဲ့သူပြလို့ကျွန်တော်စိတ်တွေတွေ့ရသဖြင့်ကျွန်တော်စိတ်ကျိုးလေးတကောင်လက်ဆောင်ပေးတာမလိုချင်ဘူးညင်နေတယ်ယူအောင်ကူပြောပေးပါဦးတကြီးမရဲ့အာနာလို့နဲ့ဒူပါရဲ့ခမကကြီးမရဲ့ထိန်မလွဲနဲ့သူစိတ်ပဲအကျိုးလားမှမသိဘူးကျုပ်ခွဲမကဘူးကျုပ်ခွဲထားမရှိရင်အဲ့လားပြောတာတော့ကြဲကြဲလောင်လောင်ပြောတာတကြီးရိုက်တိုးတိုးပြောတယ်မှတ်ဟေးဟဲ့ကောင်နေဟဲ့ကောင်နေမင်းတို့ငါအိမ်ရှိလာပြီတိုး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 နဲ့ဟေးမင်းတို့ဘယ်လိုနားချချဒီမိမငါတသက်လုံးပြန်ပေါင်းဘူးကွာကြားချင်းရာကြားတာကျုပ်တရားနာပြီးအိမ်ပြန်သွားလို့မှအိမ်ကလူကဘာတရားဟောတော့မေးလို့မပြောတတ်ရင်တော့အဲ့ဒါနှစ်ထိုင်းသုံးယောက်ထဲရောက်ကြီးအခုကျုပ်ပြောနေတယ်ဒိဋ္ဌိတွေရံ့ညှိုးဖွဲ့ပြီးပြိဿရှင်မောကလန်ကိုတော်ကြီးကိုပြိဿဘုသူရံ့ညှိုးဖွဲ့အဲ့ဒီလိုရံ့ညှိုးဖွဲ့ပြီးတော့လာခဲ့တနေ့သနေ့ကြတော့ကိုတော်တို့မောက်ကလန်ဒီတိုင်းထားလို့မဖြစ်ဘူးဒီတိုင်းထားလိုက်လို့ရှိရင်ဖြင့်အစားရကြပြီးကျွတ်တို့ကြာယုံနေမကဘူးတနေ့ငတ်သေးကုန်ကြလေဘယ်နဲ့ခေါ်တော့မှကိုယ်ခွေမှနတ်ပြေရောက်တယ်ဆိုတာဒါသူတို့ပဲသူတို့ဆွဲဆောင်ပြီးခေါ်နေတဲ့တရားပဲကျွတ်တို့ပဲကြတော့နှိတ်ချပြီးတော့ဒိဋ္ဌိကိုယ်ခွေတဲ့လူတွေအဝိစီကြတယ်လို့သူဆိုနေတယ်ဘယ်နဲ့ဗျာစဉ်းစားကြည့်စမ်းပါဒီမြေကြီးတော်မှာဒီပွက်စိတ်ကလေးများတော်မှာတွင်းဖောင်းမှာအောက်ကိုဆင်းနိုင်ဒီတကောင်လုံးခန္ဓာကိုယ်ကြီးနဲ့သူအဝိစီသွားနိုင်တယ်ဆိုတာဒါသူကြွားပေမဲ့ဘယ်သူယုံမလဲဘယ်သူယုံမလဲဗျအခုတော့မဟုတ်မဟာလုံးဆက်ခင်းပြီးတော့ကျွတ်တော့ကိုးကွယ်တဲ့တပိတကတော်မှာဒီအဝိစီကြတယ်လို့သူဆိုနေတယ်အဲမဖြစ်ဘူးဒီတိုင်းထားလို့မဖြစ်ပဲနဲ့လို့ကိုရောသားရဲ့အာနိုင်ရဘူးဘယ်လုံးတို့ဘယ်နဲ့မှမလုံးနဲ့ဓမ္မဘူကြီးတမနဂုတ်တကဆိုတာရှိတယ်အဲ့ဒီဓမ္မဘူကြီးတမနဂုတ်တကကိုခေါ်ပြီးတော့ငွေတထောင်ပေးလိုက်တာဗောဗျငွေတထောင်ပေးပြီးတော့အပတ်ခိုင်းကိုင်ခေါ်ပြုတ်ခေါ်ပြုတ်ခေါ်ကိုတော့ခေါ်ကိုတော့ဒီလိုနဲ့တရားနာပရိသတ်ရေတမနာဂုတ်တကလို့ခေါ်တဲ့ဟောဓမြဘူကြီးခေါ်ဟေးဟေးဟေးအမောင်တမနာဂုတ်တကအားတော်ဗျာအမိတ်ရှိခြင်းနာကိုစောစောစီစီကကြိုမပြောဘူးလောလောဆယ်အခေါ်ခိုင်းတော့ဘာမှလည်းမသိရဘူးအေးခုသိရမှာပေါ့ကွာဒီမှာငါပြောဂေါရမရဲ့လက်ဝဲရံဖြစ်သောမောက်ကလန်ကတကိုးကြီးရဲ့အရာမှာယာဓူးကြီးကရလို့ငါတို့တိဋ္ဌိယသာဝကတွေကိုအဝိစီကြတဲ့ဆိုပြီးတော့သူမဟုတ်မဟာလုတ်သက်ခင်းပြီးငါတို့အားနှိမ့်ချ၍လူတကာတော်မတွေအထင်လွဲအောင်ပတရားဟောကြားနေပြီအဲ့ဒီကိစ္စငါတို့မခံနိုင်လို့ယော့ယော့ယော့မင်းတထောင်ဒီငွေတထောင်ယူမောက်ကလန်ကိုတော်ကြီးကိုသိအောင်သနောင်လို့အရင်လည်းပဲတို့ထပ်ပေးမပေါ့ကွာအဲ့ဒီကဲ့သို့တမနာဂုတ်တကခေါ်တဲ့ဓမြဘူကြီးကငွေတထောင်ပေးလိုက်ယူသွားတယ်ဟိုကငွေတထောင်ငွေတထောင်ယူသွားပြီးတော့ခိုးသားများစွာနဲ့ခိုးသားအချံရံတွေနဲ့ရှင်မောက်ကလန်ကိုတော်မြတ်ကြီးတရင်သုံးနေတဲ့ဣပိဂိလိတောင်ကာလတိလာကြောက်ဖြာမှာတည်င်း30သွားပြီခိုးသားတွေနဲ့ရှင်မောဝလာကိုတော်မြတ်ကြီးမြင်တော်မူတယ်။ငါသတ်မလို့လားနေကြပါလားငါသတ်မလို့လားနေကြပြီဒီမှနေလို့မဖြစ်ဘူးလို့တကူတော်ဇန်တမဘတ်တွေနဲ့ကြောက်ဖြာမှာထား၍တိန်ရှောင်ပြီးတော့နေလိုက်တော့ရှင်မောကလန်သူတို့မတွေ့တော့သမဏဂုတ်တကဓမြဘူကြီးနဲ့ခိုးသားတွေပြန်လာကြနောက်တည့်ရက်ထပ်သွားဒီလိုပဲတကူတော်နဲ့
ပြန်ပြီးတော့ကြောက်ရှာပုံမှာတရင်မသုံးမတွဲပြန်မှုပြိဿာမတွဲတော့ပြန်လာရခက်တယ်ခက်တယ်ငါးပြီးငွေတစ်ထောင်ယူထားတဲ့ကိစ္စရှင်မောက်ကလန်ကိုတော်မြတ်ကြီးမသေးသမျှအေးမှမဟုတ်ဘူးပေးတဲ့တစိုးလက်ဆောင်ငွေကိုယူယူပြီးတော့သူတို့ခိုင်းတဲ့အတိုင်းငါသတ်နိုင်မှငွေတထောင်ကိုလဲစားရကြိုးနတ်မယ်လာဝါတာအောင်စုတစ်ခါထွက်သွားတွေ့ဘူးဒီလိုတရက်နှစ်ရက်သုံးရက်လေးရက်ငါးရက်၆ရက်အဲ့ဒီလို၆ရက်တိုင်းတိုင်းဇန်နဲ့တကိုးနဲ့ကြွကြွပြီးတင်ရှောင်းပြီးတော့နေသဖြင့်ရှင်မောကလန်ကိုတော်မြတ်ကြီးမတွေ့ဘူးတွေ့ရလားပြိဿဟောခုနှစ်ရက်မြောက်တဲ့နေ့ကြတော့ရှင်မောကလန်ကိုတော်မြတ်ကြီးသည်ရှင်းတုံကဝိဘက်ကြမာသည်ဒီတခါငါပြေးလို့လွတ်နိုင်တော့ပါဘူးမြင်လဲမြင်လာတယ်ပြီလဲပြီလာဒီလိုမြင်ပြီလာသဖြင့်ဟောနောက်ဘဝတုန်းကဝိဘက်ကြမာကအပရာပရိယကံကြီးကဒီနေရာမှာလာပြီးတော့နှိမ့်ဆက်တော့မယ်ပေါ့သူဒီနောက်ဘဝတုန်းကဘယ်လိုဝိဘက်ကြမာကိုပြုတ်လုခဲ့ပါသလဲလို့ဆိုတော့ကျွတ်တူမကရယွာလာဖြစ်စဉ်အခါပေါ့ပြေးသားကြီးဘာယွာလာပါလိမကရယွာလာဖြစ်တဲ့ချိန်ခါမှာအိမ်အောင်ပြုမိဘနှစ်ပါးကမျက်စိမမြင်ရှာဘူးဒီလိုမျက်စိမမြင်တဲ့မိဘနှစ်ပါးမယားနဲ့အတူတကွပြုစုယူရပြီးတော့လာခဲ့ကြဘယ်လိုပင်ပြုစုယူရတော့လဲရှင်မောက္ကလံအလောင်းရဲ့မယားစီမှားမှားယွင်ယွင်နဲ့အဖိုးစီအခွားကြီးများကိုသူမတထာတော့ရှင်မောက္ကလံအလောင်းမကရယွာသားမရှိစဉ်မျက်မမြင်ရုပ်ခမနှစ်ပါးကိုယူသည်လေးစားခြင်းလုံးဝမရှိတဲ့ပြင်အစာစားကောင်းကောင်းမကြွေးအဝတ်အစားကိုလည်းရှုံမပေးအဲ့ရနေရကိုလည်းမတတ်မပြန်ထားဩအိဥနတ်တွေပါလားလို့ရောက်ခမများကိုသူကိုးကွယ်မှုစည်းကမှုကင်းလာခဲ့သည်ဒါကြောင့်အရှင်မတွေကြက်ကြက်မှတ်သွားစမ်းမိမပိုင်ဆိုင်ရာပေါ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့လေရန်ကုန်မြို့ပေါ်မှာရုပ်ကြီးမြင့်တိုင်းမှာဟောခဲ့တဲ့ဝိသခပထမပိုင်းမိမ့်မလိမ့်မှာအကြောင်းအင်းစိတ်မှာဝိသခဒုတိယပိုင်းဆုံးအောင်ဟောခဲ့ဝိသခဆုံးမဆယ်ချက်ထဲမှာမိမ့်မလိမ့်မှာတို့ရဲ့ပြုတ်ကျင့်အပ်တဲ့ကိစ္စအဝဝါဒီကျုပ်အတော်လေးခေါ်ထားခဲ့ပါတယ်ဒီနေရာမှာတစ်ခုတည်းဖြတ်ပြောပါရစေလင်းသားနဲ့ရုပ်ခမဆိုတာအိဥနတ်လို့ခေါ်သည်အဲ့ဒီအိဥနတ်ဖြစ်တဲ့လင်းသားနဲ့ရုပ်ခမကိုယူသေးပါမမယူသေးလို့ရှိရင်မိမများသည်မိမဘဝမှယောက်ျားဘဝတဖန်ပြန်ဖြစ်ဖို့မလွယ်ယုံနေမကနတ်ပြည်တက်ဖို့လည်းခဲရင်သွားပြီဒုက္ကဋိနဲ့အဝိစီကြဖို့ကတော့သေချာတယ်ဒါကြောင့်အိမ်ရှင်မများကြက်ကြက်ဂယုဆိုင်ကြအန္တောဒေဝတ္တနမတိတဗ္ဗာမှတ်ထားသမားလင်သားနဲ့ရုပ်ခမဆိုတာအိဥနတ်မဟုတ်ရှ िख ောအိပ်ပါဒီလိုဖရာဟောကြားဒါပြီးနည်းနည်းလေးလောက်တော့မေးကြည့်အောင်ကျွတ်တို့ပရိသတ်ထဲအိမ်ရှင်မတွေပါသားပဲခမည်းတော်လင်သားနဲ့ရုပ်ခမရှ िख ောအိပ်တဲ့မိန်းမတွေဒီပရိသတ်ထဲရွေးထုတ်ရင်ကျုပ်တရားမှရာခိုင်နှုံးမလောက်ရပါဟေးတရားမှရမှာမဟုတ်ဘူးတဲ့ဟုတ်တယ်မိမတွေကလည်းမဖြေဘူးမိမတွေကရှင်မခိုးလို့မဖြေပေသည်တကားတွေမေးရအောင်တကားတို့ခမည်းတို့ဘယ်နှခါများရှ िख ိုးခံဘူးလို့အဲမရှိတဲ့ကောင်တွေကဂါဟုတ်ဘူးရရတုတ်တာကွာအဲ့လေနောက်ရလာခိုးမှာမဟုတ်ပါဘူးဒီခေတ်ကလင်းရှိခိုးတဲ့မိမလည်းအတော်ရှားသွားပါပြီ
ဒါပတိယောက်ျားလည်းရှစ်ခိုးခြင်းအောင်နေရမိမများလည်းရှစ်ခိုးအိတ်ကြလင်းသားနဲ့ရောက်ခမဆိုတာအေဦးနာမယိုသေးလို့ရှိရင်အပင်မိထီအောင်လောင်တတ်ပါသည်ဓာတေကိုလဲသတိမထားဟောမကရယွာသားဖြစ်တဲ့ရှင်မောကလံကိုရောမြတ်ကြီးရဲ့အလောင်းဤမယားသည် မမယွင်ယွင်နဲ့ရောက်ခမမြားရဲ့အပေါ်မှာမတထားမကြည်ဖြူပဲနဲ့နေပြီးတော့လာခဲ့ဒီကနေ့တော့စကားဆလာမောင်ရဲ့ခေါ်လိုက်တာကွယ်ဘာများပြောစရာရှိလို့တို့အိုးပြောစရာရှိတာဘောတော့ကြုတ်လေဒီနေ့မပြောချင်ပဲနဲ့ပြောရမှာဟမ် မပြောချင်ပဲနဲ့များကွယ်။အိုးမပြောချင်ပဲနဲ့ပြောရမယ်စကားဆိုတာဒီလိုတော့။တော်မကြိုက်မဲ့စကားမို့လို့ကျုပ်ကမပြောချင်ပဲနဲ့ပြောရပါ။ဟင်?ငါမကြိုက်မဲ့စကားကပါလေ။တော်မကြိုက်မဲ့စကားဆိုတာလေ။ကျုပ်ကဲထူးတော့ပါဘူး။ကျုပ်ပြောမယ်နားထောင်တော့။တော့မိဘနှစ်ပါးဟာမျက်စိလည်းမမြင်ဘူး။ ဒါများအဆန်းလုံးလို့ကွယ်မျက်စိမမြင်လို့ငါကိုယ်တိုင်လှုပ်ကြွေးလာခဲ့တာပဲလင်ပါရမီကူညီဖြဲ့လို့မိဘနှစ်ပါးကိုယခုကဲ့သို့မင်းပါရောပြီးလှုပ်ကြွေးတယ်ဆိုတော့ကျေးဇူးတင်လုံးလို့ကွာမျက်စိမမြင်တဲ့မိဘနှစ်ပါးကိုရှေ့ဆက်လက်ပြီးတော့ယခုကဲ့သို့ပဲလုတ်ကန်ကြွေးမွေးပါလို့ငါအထူးသဖြင့်တိုက်တွန်းပါတယ် โอ้ဓမ္မတိုက်တွန်းမနေနဲ့မျက်စိမမြင်တော့ကျွတ်တို့အိမ်မှုကိစ္စအဝဝကဘာမှကူညီပေါ်မရဘူးတော်ရောကျုံရောနှစ်ယောက်စလုံးခရီးထွက်နေမယ်ဆိုရင်မျက်စိမှမမြင်မဲနဲ့သူတို့အိမ်မော်တင်ပြီးတော့ခတ်တကားပိတ်ရင်ပိတ်မပိတ်လို့သာဒီတိုင်းထားခဲ့ရင်လीခွေးတက်လည်းမသိဘူးလူတက်လည်းမသိဘူးနွားတက်လည်းမသိဘူး ဘာမှသိမှာမဟုတ်ဘူးဒါကြောင့်လေတောက်ဖဲတလန်းကဘာမှအကူအညီမရတဲ့တော့မိဘနှစ်ပါးကိုနှင်းတော့မိဘနှစ်ပါးနှင်းမကျုပ်ဒီအိမ်မှာနေပြီးတော့လင်းရဖြစ်နေပေါင်းသိနိုင်မယ်ဟာမတော်ရာကြီးပဲကွာမင်းဘယ်လိုပြောလိုက်တာတော့မင်းဘယ်လိုပြောလိုက်တာတော့ ငါမိဘနှစ်ပါးကိုငါပဲလို့လုတ်ပြီးတော့နှင်းရမတော့အေးမနှင်းညင်းနေဘောတော့တော့မိဘနှစ်ပါးကိုတော်မနှင်းရင်ဂိုင်းကျုပ်ကိုကျုပ်နှင်းနဲ့ကျုပ်ဒီအိမ်ဘောကဆင်းမဲကျုပ်မနေဘူးနေကြီးတော်မိဘနှစ်ပါးနဲ့ဟေးဟေးဟေးနေနေပါဦးကနေပါဦးကမနေဘူးအနေပါဦးတော့ငါပြောနေရသားနဲ့လာသားမအောင်ဒီကိုလိုက်ဆွဲ ဆွဲခေါ်ထိုင်သမားမင်းတော့သွားပါနဲ့နမယေမင်းတို့ဒီအိမ်မောကမဆင်းပါနဲ့ကြံသေးတယ်နော်သူတကားသူစကားကြံသေးတယ်မင်းတို့ဒီအိမ်မောကမဆင်းပါနဲ့ဆိုရင်ကြံသေးတယ်ပြီးသေးဘူးခင်ဗျားတို့လောကပြောတဲ့စကားလို့ပေါ့ဟဲ့ငါကြီးများမင်းတို့ပြောဘူးသားပဲ မင်းငိုးတဲ့မောင်ကချစ်တော့ချစ်ပါတယ်ကွာတဲ့ဒါပေမဲ့ဆုံးနေဘူးသို့တော်လဲဆိုရင်ကြံသေးတယ်နေပါအောင်ဆိုရင်မသွားနဲ့ဟောဆိုရင်ကားတောင်ရရပါမတ်ဟေးဟေးပမာစကားများတယ်နော်အဲကြည့်တရားနာပြိဿကြီးနမယေမင်းတို့ဒီအိမ်မောကမဆင်းပါနဲ့ မင်းဒီအိမ်မောကမဆင်းပါနဲ့ဆိုရင်မိဘနှစ်ပါးဆင်းအောင်ငါကြံမဲဆိုတဲ့ဇာကားကနောက်ကလာလျာမီကဲကဲကဲမင်းသဘောကြဗျာမောင်ကြီးကြံစီပါဘယ်လိုလုပ်ရမလဲဘယ်လိုမှမလုပ်နဲ့တောင်းမိဘနှစ်ပါးလှဲပေါ်တင်းမြို့ပြင်ထီအောင်ရွပြင်ထီအောင်ခေါ်သွားသွားပြီးတော့လေဒီတိုင်းထားမှာဖြစ်ခဲ့ တော်မိဘနှစ်ပါးအသက်ရှင်းနေလို့ရှိရင်လမ်းတွေ့တဲ့လူကမေးလိုက်မယ်မေးရင်တော်မိဘမှန်သိမယ်ကျုပ်ရောက်ခမမှန်သိ
ที่เจ้าลาวมาเว้ยไม่ยอมแต่นี่จุ่มมาไล่ต้องมีบ้านนับบ้ากูเลยเล่มอ่อนเต็มตัวโหยเอาเด็กข้าจ้ารอต้อนเรียกเด็กข้าจ้ารอตาโคดำยาอย่างสาวเว้ยต้องกูเรียนไปเอาเงินตักแค่รอทำมาจุดดูเลยเบียวเบียวป้าว่าสิฉันน่ะกูฉันน่ะนี่ยังไม่ ไม่ลาจีลาทำไมไม่ไปลูกพี่อะไรจ้ารู้ทำไมไม่ต้องมาบูอัตตะกูรู้มาตั้งไปยาจีเนี่ยโอ้อัตตะมาตั้งลูกจีดับบัตโตอภิเมย์เอ็งพี่ยาวลายเจ้ามันมีมุมมาป่ะมันมีมุมมาป่ะเจ้าว่าเสียงเหม่อัตตะสูเรมีมา เอ็ดลูกพี่อะไรตัวเสียงมากันละอ๋อเจ้าสาวนี่พี่วิปป์เป็นตาบ้าจีพี่รู้เจ้าสาวนี่พี่ดีที่พี่ยังไม่สูญอ่ะไม่อ่ะโอ้ไม่รู้ไม่รู้อะไรสุดที่จะมาดีเป็นตาจีตันสาวเนี่ยบ้าสาวเท่ตันสาวเท่บ้าสาวเท่โอ้ยถ้าเราพูดถูกตัวบ้านเนี่ยด้วย เบี้ยบ่เจ้าสองเท่เดียวเบี้ยบ่เจ้าสองเท่เดียวไม่เลยไม่รู้ไม่รู้ได้ไปดิเองจะมาได้เช้าหน่อยใช่ไหมเบี้ยตาจีตันสองเนี่ยบาสองเท่เจ้าสองเท่เจ้าสองเท่บาสองเท่โอ้ยนี่เนี่ยวิลูเท่เนี่ยเช่บากันเช่บาเบี้ยตาจีโฮเจ้าสองเนี่ยบาสองเท่ ยี่สองเท็ดเจ้าสองนี่เดี๋ยวเราจีจีเบียดได้มีหน้านี่เดี๋ยวรู้ที่สิบาร์เลยยี่เนี่ยได้ช้าเลยเจ้าสองนี่เดี๋ยวเบียวลาเบียดได้มาท่านเนาะยี่สองเท็ดบาสองเท็ดลี่สองเท็ดยี่ไล่เป็นเราจีลี่ได้เลยเนี่ยตอนนี้อะไรนี่รู้ใจเลยลาเบียดได้จีเสียงมากันละเราจีไม่มาเราเดือดรู้กะ ภาษาเลี้ยงก็ตุ๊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 เลี้ยงอะไรได้จะขาดคำยี่ยี่ซาลีเนี่ยยี่ซองอะไรได้ที่เราเลี้ยงเลี้ยงเนี่ยได้ใช่ไหมก็แล้วเราจีเดียนาบิดาเจ้าสาวนี่ผิวชาบีก็วิ่งตั้งไม่สูบีดอกฮะเดียนาบิดาไม่บ้านหน้าเลยบอกเต็มข้อตัว ไม่เก็บพากินโอ้ก็พยายามบุบไม่ยาวๆไม่ยาวหูเด็ดเด็ดตาดูไล่ปูไม่ยาวๆอาวุธกองก็เทกองเด็ดกว่าอาศัยเราปอดเนี่ยยาดูไม่บ้ามีอาจุ้ยจิ้งหูสั้นเสียงจิ้งลุ่มลุ่มปูได้ยาวๆเล็บยาวปีดอกฮะตาลุกตัวเล็บบอดเต็มข้อตัวเล็บบอดเต็มปีดอกข้อตัวอะไรจ้ะจอดเรียวดอกฮะไม่เก็บพากินโอ้ เฮ้ตาปารู้จีตาจีตาอามาเลเซียกันลูซูรีลากงมีขมยาอืมตาลูซูรีโอ้โหพยาพยาพยาอะไรลูซูรีอะไรมาดูอันนั้นนายเอาลาบีโอ้ตุ๊กจีนี่เฮ้มาบีย่าเฮ้ ไปโทษสูบปีดอกป่าเปลี่ยวกองมาเลยไปยิ่งละตะโคดมีอะไรอย่างสองเว้ยมีบ้านนับป้าทุกเด็กตายใหญ่ลูกอะไรตายเอ๋เอาเย็นลูกเอาปีเอามีรูปเฟรุเตยันตีบาสีดอกเอามีรูปเฟรุกันอันใดอยู่จีบีลูกยี่มาดีมีสิ่งอะไรมันมีเนี่ยบ้างว่ามุ ตายเอ๊ะจำบ่มาสีเดบว่าอาเฟรุอาเมสุตีบาซีโรงาตาจิลูอังเปี้ยนี่มาลาบีจ้ะงาตาจิลูอังนาจิโรอเมรุอาเฟรุตีบาซีโรตียังไม่อายุเลยยาวกว่าตายเอ๊ะโลกาจีงาตารู้จะมีทุกเลเวลูมาลูกอามาปีไหนเนี่ยบ่ว่ามูปีจ้าบาซีโรนู่นนู่นเนี่ยอายุเอกลีเนี่ย งาตาลี ไม่ยานเลยเนี่ย เปียวๆ ป้าบ้าจีนี่เลย อะใครจะ
ငါသားကြီးအသက်ကငယ်ရွယ်သူမမသေးတိုက်သေးပါဘူးตายရဲ့လွတ်အောင်ပြေးตายရဲ့လွတ်အောင်ပြေးလွတ်အောင်ပြေးဆိုပြီးတော့မိဘနှစ်ဖြာကသာတဲ့ဝေရလေးနှစ်ပတ်အသက်တွေသေးပါစေတော့ဟောနင်နာနင်နာသားလေးကိုအမေတို့ဝေတို့သေးခြင်းသေးပါစေတော့သာတဲ့ဝေရလေးနှစ်ပတ်အသက်တွေသေးပါစေတော့ဟောပြေမရဏကိုမင်းတကယ်လွတ်အောင်လို့သာရဲ့ဇွတ်ရှောင်လို့သာတကယ်ပြေအမလေးအမေငိုးနေတာကြုတ်ကြည့်မနေနဲ့ဟုတ်တယ်ပြောင်းသွားသေးတာတော့ကြောင့်ဖုန်းကြီးငိုတယ်ထင်ပါစို့လို့ကျောက်ကကိုယ်စလဲပြောပြရှင်းရှင်းပြောရရင်နမူလာပေါ့ပြိဿကြီးပါတော့သားရဲ့ငါသားကြီးလို့အောင်လားပြေဖေတို့မေတို့သေခြင်းသေပါစေတော့တဲ့အဖေအမေနှစ်ပါးကအသက်ကြီးပါပြီသားရဲ့လူကလေးရဲ့သေတတ်ပါပြီခွက်တကယ်နေရလျင်လူပြည့်တွင်မကြောင်ရတော့ပါဘူးသူလေးဒီတခိုးဓမြတွေမတတ်ပြီမယ်လို့လူပြည့်ကြာကြာနေရမယ်အရွယ်မဟုတ်တော့လို့သိပါစီတော့သိစားပါစီတော့ငါသားကြီးလူအောင်ပြေတကယ်နေရလျင်လူပြည့်တွင်မကြောင်ရတော့ပါဘူးယခုနေလူရွှေသွေးဟူလားตายเปี้ยบอาจารย์เปเปี้ยตั้วบ่ารอหลูไก่ตยานาปยิสาอมีลุตูก็หนีมลาปยิสาอมีลุตูหนีไล่ดอตะโคยองส่องปี้ดอย้ายหนีเดตามิบะ2ป้าเยจีซูดิดอกชอกเปลี่ยนตริยะเอ้ตาญีเมีย2มาเมียมั่นเนาะမာရာမာပါစီဟဲ့သတိပြန်ရဖို့အရေးကြီးသတိပြန်ရတော့ဟာဟာမာဘီငါမကြီးကြီးပါပါဘောလားမရစကားကိုနှောက်ထုတ်ပြီးတော့မိဘနှစ်ပါးကိုငါကိုယ်တိုင်တခိုးလုပ်ပြီးတော့ရိုက်နေတယ်မာလေးငါရိုက်မှမသိဘူးตายเอลุอ่องปีเถอะเผรุอะเมรุตีบยอบาบิงะต้าชิตีบุยะอะยวนหมอกเตบูงะต้าชิลุอ่องปีเถมาบิเมมาชินีมะกะมาบาโบอะลาเหลุมิบะนะปาทันเปียนปีลาหวยตะยุตะยะป่วยถูกูมะลุโออะเมรุอะเผรุเยအခုရေရိုက်ခါနှစ်ခါထွက်ခွာပြေးကြတယ်ပေါ့ကွာဝယ်တယ်ဆိုရင်ဒီတိုင်းနေမှာပေါ့အိုးဖေတို့အမေတို့ရဲ့အခုရေရိုက်ခါနှစ်ခါထွက်ခွာပြေးကြတယ်မရှုရနိုင်နဲ့ตามောင်လေအဝေးကနေရတယ်အမေသူကအဝေးကနေရဆိုပါလားသူကိုယ်တိုင်ရိုက်ပြီးတော့မိဘနှစ်ပါးတွေကသခိုးတွေလို့လှုပ်ပြီးတော့အဲမိဘနှစ်ပါးကိုသခိုးတွေကနေပြီးတော့ရိုက်ရိုက်ပြီးတော့အခုတော့ပြေးကုန်ကြပြီတဲ့တော်သေးတာပေါ့ပြေးကုန်ပြီဆိုလို့သခိုးတွေထွက်ခွာပြေးပြီးတလှုပ်သူအဝေးကနေပြီးတော့ကြည့်ရတယ်မိဘနှစ်ပါးတို့မရှုရနိုင်နဲ့တာမောင်လေးအဝေးကနေရတယ်အခုတော့အမှန်တကယ်မိဘနှစ်ပါးကိုတကယ်တနာလှလို့ရဲ့သမောင်ထမ်းလို့ခေါ်ကြရဲ့နောက်အသက်ဆုံးအောင်ပြုစုပါတော့ပါတယ်တို့ဟဲ့အမဲဆုံးပါကဲမိဘနှစ်ပါးအတွေ့ဒီလိုမျက်ရည်ဖြိုင်ဖြိုင်ကြပြီးတော့ကမမိခင်ဖခင်တို့လာရလာရသတ်လို့ကြွေးပါရစေတော့တတ်တတ်တုံပြုစုပါတော့မယ်ဆိုပြီးတော့အိမ်ပြန်ခေါ်သွား၍မိဘနှစ်ပါးကိုတတိယယူဟောရာတက်ပံလှုပ်ကျွေးသမှုပြုခဲ့ပါတယ်ပြိတ္တဘယ်လိုရာတက်ပံလှုပ်ကျွေးသမှုပြုခဲ့တော့လဲအဲ့ဒီကံကျွင်းကံစားလေးကအကျိုးပေးချိန်မရလို့တရားနာပြိတ္တ
ဆောင်ပြီးတော့လာခဲ့ဘယ်ဘဝမှာအကျိုးပေးချိန်မရခဲ့လို့စောင့်လာခဲ့တယ်ဟောအကျိုးပေးချိန်တန်တော့အဲ့ဒီအပရာပရိယကံကြီးကနောက်ကလိုက်နှိမ့်ဆက်ပြီဒါကိုရှင်မောကလမြင်တော်မူတယ်ဒါကြောင့်ကံအရာမှာပဲလို့မှဒါမရကံအရာကိုလည်းကြံစီလို့မရပါမကြံစီအပ်တဲ့အရာဌာနဆိုတဲ့၄ခုရှိကဲဆိုကြည်စမ်းနောက်ကဖယားအရာမကြံစီပါနဲ့ဇံအရာမကြံစီပါနဲ့ကံအရာမကြံစီပါနဲ့လောကအရာမကြံစီပါနဲ့ဘယ်နှပါတော့ဖယားအရာဇံအရာကံအရာလောကအရာပြောကြည့်စမ်းပါဖယားအရာကြံစီလို့ရပါဘကြံစီနဲ့ကျွတ်တို့ငငယ်တို့ကစာတင်သားတို့ကဖယားနဲ့တရားဖယားကမြတ်တယ်တရားကမြတ်တယ်ညင်းတာကိုယ်လုံလဲမဟုတ်ခဲနဲ့ဟိုပဲ၅ပါးဒီပဲ၅ပါးဖယားမြတ်တယ်ကွာဟေးတရားမြတ်တယ်ကွာဘာလို့မြတ်တာအိုးဒီတရားချင်းလို့ဒီဖယားဖြစ်ဟေးမင်းတို့ကတော့သိနေတဲ့တရားတွေကခုဘယ်သူခေါ်တာဒီဖယားဟောလို့ဖယားမြတ်တယ်ကွာဟေးတရားဆိုတာငကူကရှိတာကွာအာဘယုတ်ဒုက္ခညင်းညုံမကဘူးစာကြဖုန်းကြီးကြောင်းကြောင်းတော့ဟိုပဲ၅ပါးဒီပဲ၅ပါးသူများတွေပြန်လဲကျွတ်တို့မပြန်ဘူးဟဲ့ပေါင်ပစင်းတို့ပြန်ကြလေပြီးပြီရှောက်ဆရာရှိလို့ဗျာကဲရှောက်ကြစားဒီပြောတော့၅ပါးဖရာမြတ်တယ်ဗျာသူတို့၅ပါးတရားကမြတ်တယ်ဗျာအဲ့လိုညင်းနေလို့တပည့်တော်တို့အဖြေပေးပါဗျာဆိုစာကြဖုန်းကြီးကဘာပြောလဲဟင်အယူတွေတော်တော်ငါကြောင်းပါဆင်းဆင်းဆင်းယူတယ်ဆိုနှင်ထုတ်အဖြေမရပဲပြန်လာကြောင်းကြစာကြဖုန်းကြီးကျွတ်တို့ကြောင်းကဖုန်းကြီးရှောက်တပည့်တော်တို့ဒီလိုသိကြလို့စာကြဖုန်းကြီးဖြေတောင်းတာအယူတွေဆိုပြီးနှင်ချလိုက်တယ်ဗျာအယူဆိုပြီးနှင်ချတာတော်သေးတာခွေသားတွေဟိုကအယူတွေအကြောင်းကြခွေသားဆဲခံရကိုယ်လုံးလည်းမဟုတ်ဖဲနဲ့ဒီတရားချင်းလို့ဒီဘုရားဖြစ်တယ်ဒီဘုရားဟောလို့ဒီတရားနာရှင်းရသားနဲ့ကန့်ကျွန့်ပြီးကျွန့်ကန့်ပြီးနေမွေကြောင့်ဟာညာဆဲပါရောအော်ကိုယ်ရမဟုတ်ဖဲနဲ့ကိုယ်ရမဟုတ်ဖဲနဲ့ယူတတ်တယ်နွားရင်လည်းဖြေရမှာတဲ့အားကြောင့်ဘုရားအရာတွေဇံအရာဆိုတာလဲဒီတိုင်းပဲဇံဝင်စားနေပြီဆိုရင်နာနာမိုးချိုးပြစ်တာလည်းမသိဘူးအားမသိဘူးသိပါမလားပြိဿကြီးအော်ယဟန္တာကြီးတို့ကဇံဝင်စားနေယဟန္တာကြီးတို့ကဇံဝင်စားနေတိပင်အောင်လေကတိုက်ရောလေကတိုက်တော့သင်္ကန်းမရှိဘူးရှေ့လည်းပြောတော့ပါဘူးကောင်းပါဘူးတော့ယဟန္တာကြီးသင်္ကန်းလည်းမရှိဘူးဒီထဲတက္ကမတယောက်တော်ပြီဒါပဲဖယားရွှေဟာလောက်ကထုတ်ခေါ်တော်မူရဲ့တယ်ဖယားကုတော်မြတ်ကျက်လက်တရားနာပိသဖယားကုတော်မြတ်ကြီးခေါ်သလောက်ကျွတ်တို့မဟောရဲဘူးဟောရဲဘူးဆိုတော့ကျွတ်တို့ကဖယားတွေရှက်လို့လားမဟုတ်ဘူးဖယားကုတော်မြတ်ကြီးတတ္တဝအနန္ဒဟေးကာမဒီလူရှိသကွလို့ဣတိသိင်္ဂဇလန်းနေဟောထားတာတွေအဲမူရူလက္ခဏဇန်လန်းတွေဟောထားတာတွေဒီမိမတွေနဲ့ပတ်သက်လို့ယောက်ျားတွေနဲ့ပတ်သက်လို့ကာမတဏှာအကြောင်းကိုဘုရားကုတော်မြတ်တကယ်တမ်းရှင်းချက်ထုတ်ပြီးတော့ရွှေအာလုတ်ကဟောတော်မူရဲသလောက်ခမည်းတော်ကြွတူကြတော့လေတကယ်တမ်းမပြောရဲဘူးနော်တကယ်တမ်းမပြောရဲဘူးဆိုတာလူပုံတဲ့ပရိသတ်ထဲလူစုများတဲ့ထဲတိတ်ပြောလို့မသင့်တော်လို့မသင့်တော်ဘူးဆိုတာရှက်တာထဲပြောမယ်နော်သေချာနာထားမတင်တော်ဘူးဆိုတာရှစ်တာထက်အများကြားသွားလို့ရှိရဒီစကားကိုလေတရားနာပြိဿအမှားလို့မထင်မဲတဲ့နှစ်သက်တဲ့အပိုင်းလေးဝင်တဲ့ပုဂ္ဂိုလ်ရှိတတ်တယ်။ဒါကြောင့်ဒီစကားမျိုးတွေသည်တရားနာပြိဿဒီနေရာပင်ဖြတ်တာကောင်းအဲ့ဒီဓကမကတရားနာပြိဿကြီးကျွတ်တို့ဖြတ်တာကောင်းတယ်ဆိုဘယ်ဓကမရောက်သွားပြန်ယဟန္နာကြီးကတော့ဘာမှမသိလိုက်ရှာဘူးတဲ့ပြိဿာယဟန္နာကြီးမသိလိုက်ပေမဲ့လို့ယဟန္နာကြီးမသိလိုက်ပေမဲ့လို့အဲတော်ပြီဇံအရာဇံအရာမြင်အောင်တော့ပြောရတယ်နော်ဒါကြောင့်ဇံအရာမှလေတကယ်ဇံဝင်စားနေရင်ကိုယ့်ကိုဘယ်လိုပဲပြုတ်သွားသွားအနာနာမှာမိုးချိုးပစ်တော်လဲမတိလိုက်လို့ဇံအရာကိုဘယ်သောခါမှမကြံစီပါနဲ့။ဟောကံရာရတော့ပြန်ကြည့်မိမတယောက်မိမတယောက်ကျိုးဆွဲချ
ဘေးရတကတယောက်ကမြင်သားပဲခြေထောက်ကလည်းအောင့်ထောင်းပြီးတော့ဝုန်းဝုန်းနဲ့ခုန်ကြခြေထောက်လည်းထောင်းပြီးနေတယ်ဂျိုတန်လန်းကြီးနဲ့ဓမ္မကြီးနဲ့ဟာသေသေးတော့မှာပဲဆိုပြီးဓမ္မကြီးနဲ့ကြိုးဖြတ်မလို့သွားဟောကြိုးကြီးကဟောဒီတိုင်းမူရောက်ကြည့်ဖြစ်မူရောက်ကြည့်ဖြစ်နေတယ်မူရောက်ကြည့်ဖြစ်နေတော့ဓမ္မကြီးပြောပြအာမွေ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 ကြီးဟာမွေကြီးဟာဆိုပြီးပြေးတာဟိုမိမသေရောအဲ့ဒါနောက်ဖះရွှေနေတော့ပေါက်ကြတယ်ကြိုးကမွေဖြစ်သလားကြိုးကမွေဖြစ်သလားလို့ဒီအမေးကိုဖះဖြေတယ်ကြိုးကမွေဖြစ်တာမဟုတ်ပါဘူးကွာတဲ့ဒီမိမကဒီကျိုးနဲ့သေရမယ်ကံပါလာလို့ဒီမိမသေရမယ်ကံကမင်းမလုံနဲ့မင်းအလုံမဟုတ်ဘူးဆိုပြီးတော့တားလိုက်လို့သူ့ဖာသူမွေကြီးထင်ပြီးဓမ္မပြည့်ပြီးတာပဲခြေသားတို့ကံအရာနော်ရေနစ်သေးမှရောက်တဲ့လူရေနစ်သေးတတ်တာပဲတချို့ကရေတဲ့အနေနဲ့လူမသေးဘူးတဲ့ရေတဲ့အနေနဲ့လူရေလည်းသေးတတ်တာပဲဒါကြောင့်ကံကံတရားနာပြိတ္တအမျိုးမျိုးသေးကြယထာမောက်လို့သေးကာမောက်လို့သေးအမလေးကားတော့ဖြင့်ကြောက်လွန်းလို့မစည်းပါဘူးလို့ဆိုပြီးတော့နေတဲ့ကျွတ်တုံမန္တလေးကားလောင်းဘေးကကြောက်စင်တန်ကားကြီးကရော့တာဆိုလာပြုတ်ပြီးတော့အိမ်နဲ့ဝင်တိုက်လို့သေချာသည်ဟာဘာပြောချင်သေးကံကံကားမစည်းဘူးကားမောက်မသေးဘူးကြီးအိမ်နဲ့ထိုင်နေတာကားကြီးကစီရတိုင်းပြုတ်ပြီးအိမ်နဲ့လူဝင်တိုက်လို့သေတယ်ဒါကြောင့်တရားနာပြိတ္တာကြီးကံအရာမကြံစီပါနဲ့လောကအကြောင်းလည်းမကြံစီနဲ့ပြိတ္တာကြီးလောကအကြောင်းကြံစီလို့တော်မမကြံစီနဲ့လောကအကြောင်းလည်းမကြံစီနဲ့မကြံစီနဲ့ဆိုလို့လောကအကြောင်းကြီးဆက်ပြောလဲကျုပ်ရှည်လျားသွားလိမ့်မယ်ထင်တဲ့ကဲအခုကြည့်ပါလေတရားနာပြိတ္တာကံအရာကံအရာခွန်လေးရမြောက်တဲ့နေဘယ်လိုမှပြေးမလို့တာတော့ပြေးဖို့လည်းမသိပြေးလို့လည်းမရဩနန္ဒပနန္ဒနဂမင်းကြီးကိုဆုံးမတော်မူနိုင်ခဲ့တဲ့ရှင်မောကလာဒီမတရားနာပြိတ္တတံဝရိနာနတ်ပြီမှဟိုတကြားမင်းရဲ့ဝေဇယံတာနတ်ပြတ်တ်ကြီးကိုလေခြေမနဲ့ညှက်ပြီးတော့သွတ်သွတ်ခါတုံလှုပ်အောင်လှုပ်နိုင်တဲ့တမ္မာတံဗုဒ္ဓဘုရားရဲ့လက်ဝဲတော်ရရှင်မောကလာဘယ်တကူဘယ်ဇံအဘိညာမပြာလို့မရသဖြင့်အဲ့ဒီတရားနာပြိတ္တကာလတိယခေါ်တဲ့ကြောက်ဖြာပေါ်မှာဝင်လေဟောခိုးသားတွေကဝိုင်းပြီးတော့ရိုက်ကြအယိုးတွေလေတရားနာပြိတ္တဇကွဲများခဲ့သူဖြစ်သွားကြေမွှပြီးတော့ရိုက်လိုက်နှက်လိုက်ကြတာယဟန္တာကြီးဆိုတော့လေဟမလေးကဲတော်မူကြပါအိုးเอ้งาวเกรงหูจะบ่าวอเมลาบาอภิลาบาเยลุตะปิรเบลูนี้เนี่ยมามงูจุยดอบีงูจุยเยลาปิตะเวรณาบ่มาตาอนิจจทุกขอนัตตลักษณะตินฤลักษณะเยญีสิปิรณีไลตานาวอายุฤจีมั่วออย้ายปิรมากောက်ยูมะขุยตะแกซุရှင်မောကလံကုတော်မြတ်ကြီးအားခွေပြီးတော့ဟောချုပ်ဘုတ်ပေါ်ပြစ်တင်ထားခဲ့။သေပြီထင်လို့သေသေးဘူးသေသေးဘူးယဟန္တာကြီးမသေသေးတော့ဩငါသည်ပရိနိဗ္ဗာန်ဆိုင်ရာအချိန်တမှာဘောလားဇန်တမဘတကူတော့ဒီနဲ့တရားနာပြိတ္တမိမိခန္ဓာကိုအယိုးရကြည်မွနေတော်လဲထိုအယိုးများကြည်မွရာမှဇန်တမာဘတကုအဋ္ဌိပဖြင့်ပြန်ပြီးတော့ကျမ်းမာရှင်လန်းအောင်ပြန်ပြုတ်ပြီးတော့ဟောဘုရားထံကိုကြွဘုရားထံကြွပြီးတော့ကမှမြတ်စွာဘုရားသခင်ကိုရောမြတ်ကြီးရှိတော်မောက်ကနေ၍အနုဇာနာတုဘာနေဘဂဝါအနုဇာတာတုသူကတော်ဘုရားရှောင်းမြတ်စွာဘုရားသတိတော်ပရိနိဗ္ဗာန်ပြုပါတော့မယ်ဘုရားလို့မြတ်စွာဘုရားလျှောက်တော်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကခြေသားမောက်ကလာသင်ပရိနိဗ္ဗာန်ပြုတော်မလားမှန်လားဘာပြုပါတော့မယ်ဘုရားခြေသားဘယ်မှာပရိနိဗ္ဗာန်ပြုမလဲဘုရားတပည့်တော်သည်ဣတိခိလီတောင်ကာလတိယာကြောက်ဖြာမှာပရိနိဗ္ဗာန်ဆံမမယ်ဘုရားခြေသာသင်ပြုအပ်ဌာနသင်သားလျင်သိတယ်သို့တော်လည်းပဲသင်ငယ်သူလေဝဲရန်အက္ခသဝကကြီးသင်ငယ်သူလေဝဲရန်အက္ခသဝကကြီး
ရှိသာဟာနောက်နောက်အခါငါတွေ့ရဖို့မလွယ်တော့ပြီငါအတရားဟောလေအောင်တော့အဲ့ဒီကြမှာဖရာခြေတော်ရဲ့ဥဆုံးကြီးချကောင်းငယ်ထန်းတဆင်ပြန်တဲ့ဒီလိုနဲ့ထန်းခုနှစ်ဆင်ရောက်တဲ့အခါကျတော့ကမမြတ်စွာဘုရားတပည့်တော်ဒီတိရိဝုဒ္ဓနာဖြစ်စဉ်အခါတုန်းကအရှင်မယားရွှေမျက်နှာတော်ကြီးဖူးပြီးတော့ ဖရာတပည့်တော်ဒီလက်ဝဲတော်ရံအဖြစ်နဲ့ဘရုံမုထုရမြတ်စွာဘုရားလက်ထက်ကအနုံးမလက်ဝဲရံအားအားကြပြီးတော့စူတောင်းခဲ့ခြင်းဒီယနေ့ပြေဆုံးပါပြီဖရာလို့အောက်ခြေတော်ရင်ဆင်ဥသုံးကြီးချလက်ရရဲ့လက်နောက်ဆုံးကလေးကြွပြီးတော့ဟောတရားနာပြိဿရေကာလတိယခေါ်တဲ့ဣတိဂိလိတောင်းမှာပင်လျင်ပရိနိဗ္ဗာန်ဆံရပါသည် ပရိနိဗ္ဗာန်ဆံမလားပြိဿအဲ့ဒီလိုပရိနိဗ္ဗာန်ဆံရသဖြင့်တရားနာပြိဿရေဝိဘက်ကြမှာမပြေးတာလို့ဟောဖရာကိုယ်တော်မြတ်ရဲ့လက်ဝဲတော်ရာဖြစ်တဲ့ရှင်မောကလကိုယ်တော်မြတ်ကြီးမိဘများကိုစော်ကားခဲ့တဲ့ကံကြောင့်ဘဲဆံသမဘအပိညာမဝင်စားလို့မရဘဲနဲ့ပရိနိဗ္ဗာန်ဆံသွားရခြင်းဒီတစုံလုံးလခွေနေ့ဖြစ်ပါတယ်ဗျာ ကဲမိုးကလည်းချေနော်နာယူကလည်း29နာယူခွဲလို့ပြီဇက်လန်းလည်းအပီခတ်တုတ်တုတ်ရောက်အောင်မနေဟောလိုက်တဲ့နေတိလည်းတန်းသွားပါပြီပြိဿဝိဘက်ကြမှာမပြေးတာအကျယ်တွင်ဟောခြင်းတော်လည်းဒီညနဲ့ဟောနေတိတန်းသွားပါပြီကဲမေတ္တာပို့ရအောင်ခဏလေးခဏလေးတကပါလုံးမှာမြတ်တာတာချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေအာလောကယနေ့ကကြွရောက်လာကြတဲ့တရားနာပြိဿကြီးချမ်းသာကြပါစေ အင်းပြန်ဖို့ကြပါစို့အတ္တဂေဟေပြောသမ ्या ဟောသမ ्या တေကသဘောမကြပဲအပြစ်တွေးခဲ့လျင်ခြေရင်းနှင့်ဘုံဘုံစေတွေပြစ်ပြသည်သည်တော်မိမိတို့အင်းရထာနာသို့နိဝတ္တံတို့သည်ခံရသာပြညာပေတော့နိဝတ္တံတို့မေတ္တာရေပခါဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရကမြန်းစီရောခြေတတာဆွေကလျောင်းမီကိုစိတ်နှမြချမ်းသာစွာဖြင့်မှန်စွာမနေပြောင်းပါလေတော့ပြန်ကြစေကုန်သတည်း